မဲ့3လပိုင်းရှင်းရနေမှာပြုလုပ်ကျင်းပါမယ်။ဝမ်းဆန်ဘီယာရှေ့ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ MMA ကစားသမားပို့တော်ကတော့ပြိုင်ပွဲအတွက်နောက်လာတဲ့မှာထိုင်းနိုင်ငံမှာတော်တော်လေးချင်းမှုတွေပြုလုပ်သွားမယ်လို့သိရပါတယ်။ခုချိန်မှာလည်းဂျပန်နိုင်ငံက MMA နီးပြတူနဲ့လေ့ကျင့်မှုတွေပြုလုပ်နေရလို့ဆိုပါတယ်။ထိုင်းနိုင်ငံမှာအဓိကသွားရောလေ့ကျင့်မှုပိုင်းကတော့တက်လုံနဲ့ပတ်သက်တာအပြင်ခေါင်းမိုင်းတွေကပို့ပြီးအဓိကလေ့ကျင့်သွားမယ်လို့ဆိုပါတယ်။ကျွန်တော်နောက်လာမယ့်ပွဲကတော့ဒီရန်ကုန်မှာမက်ရှလာရှင်နေပေါ့နော်။ဟိုကစားဖို့ရှိတယ်။ဒါပေမဲ့ကျွန်တော်ပြိုင်ဘက်ကတော့မသိရသေးဘူး။ဘယ်သူနဲ့ကစားပြမလဲမသိဘူး။ဟိုဘယ်သူနဲ့ပဲကြကြပါတော့နော်ပထမနောက်ဆုံးကစားတဲ့ပွဲမှာကျွန်တော်ချုံးနေထားတဲ့အတွက်အခုလာမယ့်ပွဲတော့ကျွန်တော်လုံးဝထပ်ပြီးအရှုံးမခံနိုင်ဘူး။ဟိုတိကျပြင်ဆင်ပြီးတော့မှအကောင်းဆုံးကြိုးစားမယ်ကစားမယ်ပေါ့နော်။ကျင်းတည်ပေါ်နိုင်အောင်ကစားမယ်။သူ့ရဲ့ကစားပုံနဲ့ပတ်သက်ပြီးဝေဖန်မှုတွေရှိနေပေမဲ့လည်းဒီတစ်ခါပွဲမှာတော့ရှီကုံရေကန်အကောင်းဆုံးရှင်ပြိုင်ထိုးသက်သွားမှာဖြစ်တယ်လို့ဆိုပါတယ်။ဟုတ်ဟိုအရင်ကစားလို့ရှိရင်ကျွန်တော်တရက်တစ်ရက်ပူကောင်းအောင်လေ့ကျင့်နေရပါတော့နော်။ရှုံးလို့မှမဟုတ်နိုင်လို့မှမဟုတ်ကျွန်တော်တို့အနေနဲ့ဒီ champion တယောက်ဖြစ်ဖို့အတွက်ရည်ရွယ်ပြီးတော့ဟိုဒီ champion တယောက်ဘယ်လိုရင်ဆိုင်မယ်ဆိုတော့စိတ်နဲ့နေတိုင်းကျွန်တော်လေ့ကျင့်နေတာ။အဲ့တော့နောက်လာမယ့်ပွဲမှာကျွန်တော်ဒီရှုံးခဲ့တဲ့အတွေ့အကြုံကောင်းကောင်းလေးသင်ခန်းစာယူပြီးတော့အများကြီးပြင်ဆင်ထားမယ်။ပြောလို့ရှိရင်အများထပ်ပို့ပြီးတော့ဟိုကောင်းမွန်ကစားနိုင်တဲ့ကစားသမားတယောက်အနေနဲ့ကျွန်တော်ပြန်လာမယ်။ဒီနောက်လာမယ့်ပွဲကိုကျွန်တော်ချိန်စီပေါ်နိုင်အောင်ထိုးပါမယ်။အပိနေပြေးတဲ့ပွဲကိုအဲ့ကိုဆက်လက်အားပေးပါ။ကျွန်တော်ရေကုန်ရေကန်ကြံကြိုးစားပြီးတော့အရင်ရှုံးခဲ့တဲ့အခြေအနေဆက်ပါမယ်။ဒီကေလာပိုင်းမှာရန်ကုန်မှာကျင်းပခဲ့တဲ့ One Championship ပြိုင်ပွဲမှာဖိုးတော်ဟာမလေးရှားနိုင်ငံသားအမိနှစ်ပိုင်းအတွင်းမှာရှုံးနေကြတာဖြစ်ပါတယ်။အခုလာမယ့် Match လာရှိတဲ့နေ့ပွဲကတော့သူ့အတွက်တော့ရှုံးခြင်းကိုပြန်ဆက်ဖို့အစဉ်နဲ့ဖြစ်နေပြီလို့လည်းပြောကြားခဲ့ပါတယ်ရှင်။